င်္ဂလာမနက်ခင်းပါရှင်။စာတော်လေးနေ့မနက်၈နာရီသတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကတော့ရှင်နေဦးပါရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းလေးကတော့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်နဲ့အမေရိကန်ကတန်းကျွယ်တထေးကြီးဂျော့ဆိုရော့ကိုတွေ့ဆုံခဲ့တဲ့သတင်း။စစ်ဆေးခွင့်ပြုထားတဲ့ငြိုသီးမုန်တွေမှာမှုစိတ်ပါဝင်မှုစစ်ဆေးတွေ့ရှိခဲ့ရင်ရောင်းချခွင့်ပိတ်ပင်သွားမယ်သတင်း။ပြည်စင်ရေးဆွဲထားတဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေအသည်တော်ကိုတင်သွင်းထားတဲ့သတင်းအစရှိတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါရရှင်။နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ဟာအမေရိကန်တန်းကျွယ်တထေးကြီးဂျော့ဆိုရော့နဲ့တွေ့ဆုံခဲ့တယ်လို့သိရပါဗျ။ဆိုရော့ဖန်မန်နေဂျမန့်ရဲ့ဥက္ကဋ္ဌလည်းဖြစ်သူမစ္စတာဂျော့ဆိုရော့နဲ့မနေ့ကနေပြည်တော်နိုင်ငံသားရေးဝန်ကြီးဌာနမှတွေ့ဆုံခဲ့တာလည်းဖြစ်ပါတယ်။တွေ့ဆုံရမှာမြန်မာနိုင်ငံရဲ့အခွန်ကောက်ခံမှုဘတ်ဂျက်ရေးဆွဲမှုကဏ္ဍကြောင့်မြတ်တူဖော်ရေးနဲ့ထောက်လုပ်ရေးလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ရေးမူရစ်ဆေးဝါးသုံးဆွဲသူတွေပြန်လည်ထူထောင်ရေးနဲ့မူရစ်ဆေးဝါးအန္တရာယ်လျှော့ချရေးဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးဤပညာအကူအညီတွေပံ့ပိုးပေးနိုင်မယ်ကိစ္စရပ်တွေပေါ်အမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြတယ်လို့နိုင်ငံသားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပါတယ်မစ္စတာဂျော့ဆိုရော့ဟာကမ္ဘာအချမ်းသာဆုံးတထေးကြီး30ဆင်းထဲမှာတဦးအပါဝင်ဖြစ်ပြီးကမ္ဘာတဝန်းတရားစီရင်ရေးပညာရေးပြည်သူ့ကျန်းမာရေးနဲ့မီဒီယာလုပ်ငန်းတွေနဲ့ပတ်သက်ပြီးထောက်ပံ့ပေးနေတဲ့ Open Society Foundation ရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်ရှင်။အများပိုင်ရင်းလိုင်းတစ်တွေပြေးဆွဲဖို့အခုလ16ရက်နေ့မတိုင်ခင်နံမတ်တွေပြောင်းလဲတက်ဆင်ရမှာခီးသွွားပြည်သူတွေရင်းအခက်ခဲမရှိအောင်လှုံ့ဆော်သွားမှာဖြစ်တယ်လို့စနစ်တင်မှာပြေးဆွဲမဲ့တည်ယူပို့ဆောင်ရေးအများပိုင်ကုမ္ပဏီတွေကပြောပါရယ်စနစ်တင်မှာပါဝင်ပြေးဆွဲဖို့အချို့အများပိုင်ကုမ္ပဏီတွေကရင်းအစ်စ်တွေကိုမှားယူထားတာတွေရှိတယ်လို့အများပိုင်ကုမ္ပဏီတွေအနေနဲ့ကိုပြေးဆွဲရမယ့်ရင်းနံပါတ်တွေကိုတည်တာနဲ့ချက်ချင်းကတ်သွားမှာဖြစ်တယ်လို့ City Liner အများပိုင်ကုမ္ပဏီ Limited ရဲ့ Director အဖွဲ့ဝင်ဦးထွန်းနှံကပြောပါရယ်ကျန်တဲ့ပြေးဆွဲနေတဲ့ရင်တွေကိုလည်းခီးတယ်တွေရင်ရှားပေါမှုအခက်ခဲမဖြစ်စေဖို့15ရက်နေ့ညပုံမှန်ရင်လိုင်းတွေပိတ်သိမ်းတဲ့အချိန်တွေမှာသာနံမတ်တွေကတ်သွားမှာဖြစ်တယ်လို့ဆိုပါတယ်။ရတယ်ချိုချိုတတ်ပါဗျ။ကျွန်တော်ကချိုကတ်တော့မှာ။ချိုကားတွေကိုကျွန်တော်ရက်ပြီးချိုကတ်တော့မှာ။အညောင်းတိရတာနဲ့လေ။အညောင်းတိရတာနဲ့တော့ဘယ်လုံးမဲ့ကားတွေမှာမျိုးရင်းတောင်းတောင်းကိုဆင်းမဲ့ကားဆိုကျွန်တော်အစ်တွေလေ။အဲ့ဒီတွေဆိုကျွန်တော်ကဒီနေ့ပဲကညနာမှာနောက်ပဲယူနေပြီ။အဲ့ဟာကိုကျွန်တော်တို့ဒီကြပေါ့ကျွန်တော်တို့ပြေးဆွဲခွင့်ရပြီဆိုတော့လေအခုကိုကတ်တော့မှာတကြီးရင်းဟောင်းနေတာကျွန်တော်က15ရက်နေ့ညမှာကျွန်တော်ခွာပြီးကတ်မှာလေကားအစ်စ်တွေရတော့ကျွန်တော်ရောက်ပြီးသားကားအစ်စ်တွေရတော့ကတ်တော့မှာပုံမှန်ဆွဲနေမှာကျွန်တော်မြှောင်ကတ်မှာနော်ဒီကားထဲမှာလည်းကျွန်တော်ကဟိုကားလမ်းကြောင်းပေါ်မှာတော့ဆွဲနေမယ်အဲချက်ချင်းတစ်ခါတည်းကပေါ့နော်ဆွဲနေလည်းကတ်သွားမှာစစ်တော်ရင်းနေနေမှာဆွဲဆွဲမဲ့ဟာဒီဆိုရင်ကျွန်တော်က14ရက်နေ့လောက်မှာကျွန်တော်ကည10နာရီနောက်ပိုင်းမှာကျွန်တော်ပတ်မောင်းမှာရင်မောင်းနေလို့သားကြအောင်လို့ဒီလမ်းကြောင်းပေါ်မှာကျွန်တော်ကားကြီးပတ်မောင်းပါအနည်းဆုံး3ကီလောက်ကလူကြီးတိတ်ပြီးသွားနေကြတော့10နာရီနောက်ပိုင်းကိုကျွန်တော်ပတ်မောင်းတော့ပါစတင်ပြေးဆွဲမယ်16ရက်နေ့မတိုင်ခင်15ရက်နေ့ဟာတနင်္ဂနွေနေ့ဖြစ်တာကြောင့်ရင်လိုင်းတွေရဲ့40ရာခိုင်နှုန်းဟာရန်နာထတာဖြစ်တဲ့အတွက်နံပါတ်1တွေရောတက်ဆင်ရမှာအချိန်အခက်ခဲမဖြစ်နိုင်ဘူးလို့လည်းစံဝေးလအများပိုင်ကုမ္ပဏီ Limited ရဲ့ Managing Director ဦးတန်းလွင်ကပြောပါတယ်တနင်္ဂနွေကျတော့အဲ့မှာငဘိုတဲဟိုပါလေတနင်္ဂနွေမျိုးဆိုရင်အင်းအင်းအားက40ရာခိုင်နှုန်းတော့မထွက်ကြဘူး။တနင်္ဂနွေဆိုရင်တော့ကားတွေကစောစောတိမ့်လာများတယ်လေ။9နာရီလောက်ဆိုရင်အားလုံးလိုင်းနေရတော့ဟိုပြီးသွားမှတော့မှရှိ။အများပိုင်တည်ယူပို့ဆောင်ရေးစနစ်နဲ့စတင်တဲ့ဇန်နဝါရီလ16ရက်မှာဘတ်ကားအစီးရေအနည်းဆုံး3000ကျော်နဲ့စတင်ပြေးဆွဲမှာဖြစ်ပြီးဂိတ်ကနေ9မိနစ်ကိုဘတ်ကားတစ်စီးနှုန်းနဲ့ပြေးဆွဲမယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့အတွင်းရေးမှူးဒေါက်တာမအောင်ကနိုင်ငံပိုင်သတင်းစာကိုပြောကြားထားပါရဲ့ရှင်။အစားတောင်းတဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနကစစ်ဆေးခွင့်ပြုထားပေမယ့်အမှန်တကယ်ဈေးကွက်အတွင်းရောင်းချနေတဲ့ငြိုသီးမုန်တွေမှာမှုစိတ်ပါဝင်မှုကိုစစ်ဆေးတွေ့ရှိခဲ့ရင်ရောင်းချခွင့်ကိုပိတ်ပင်သွားမယ်လို့အစားတောင်းတဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနရန်ကုန်ရုံးဝဲကညွှန်ကြားရေးမှူးဒေါက်တာခင်စောလာကပြောပါရယ်။သူကတော့လောလောဆယ်ကတော့ဒီမှာရောင်းချခွင့်ကမပေးဘူးဆိုပြန်လဲတင်ခိုင်းနေဆိုပိတ်တဲ့သဘောဖြစ်သွားတာ။ဒီဘက်ကလည်းအဲ့တော့ဓာတ်ညင်ချအောင်ဆိုတော့ဒီဘက်ကလည်းထပ်ခွက်ချင်ရပြီးသားလည်းတော့ဖိစစ်စီးပြီးမှသာဈေးကွက်ကိုတည်ရောက်နိုင်တယ်ဈေးကွက်မှာသူတို့ထပ်ခွက်ချင်မရပဲနဲ့ရောင်းနေတယ်စစ်လိုက်လို့မို့တွေ့ရင်လည်းသူတို့လည်းပေးရငရုသီးကျောက်တွေရဲ့40ရာခိုင်နှုန်းကမှို့ထွက်တဲ့အတွက်စားသုံးသူတွေအနေနဲ့6သိတဲ့ငရုသီးမုံတွေကိုရွေးချယ်ပြီးတစ်ခါသုံးလေလုံအထုပ်တွေကိုသာရွေးချယ်စားသုံးတင်တယ်လို့လည်းဒေါက်တာခင်စောလာကအကြံပြုပြောပါရယ်အစားတောင်းတဲ့ဆေးဝါးကုတ်ကဲဦးစီးဌာနကမှို့စိတ်ပါဝင်တဲ့ငရုသီးမုံတွေကိုစားသုံးရန်မတင်ကြောင်းဒီဇင်ဘာလအတွင်းကထုတ်ပြန်ကြေညာခဲ့ရမှာနာမည်ကြီးအမှတ်တရစိတ်တချို့ပါဝင်ခဲ့ပါရယ်ရှင်
ပြင်ဆင်ရေးဆွဲထားတဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေအသင်းတွတ်တော်ကိုတင်သွင်းထားတယ်ဆိုတဲ့သတင်းကိုတော့ဟန်နီစင်ကတင်ဆက်ပေးထားပါရှင်ဟုတ်ပါတယ်လက်ရှိကျင့်သုံးနေတဲ့1914ခုနှစ်မြန်မာနိုင်ငံကုမ္ပဏီများအဥပဒေကိုပြင်ဆင်ရေးဆွဲထားတဲ့ဥပဒေအစ်တစ်ကိုအတိပြုပြဌာန်းနိုင်ဖို့အခုလ6ရက်ကလွှတ်တော်ကိုတင်သွင်းထားပြီးဖြစ်တယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနညွှန်ကြားမှုချုပ်ဦးအောင်နိုင်ဦးကပြောပါတယ်ဖြစ်ပါတယ်မြန်မာနိုင်ငံကုမ္ပဏီဥပဒေအရလည်းကျွန်တော်ပြီးခဲ့တဲ့9ရက်နေ့ကကျွန်တော်ပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးမှာအတိပြုခဲ့ပြီးတော့မှကျွန်တော်6ရက်နေ့မှာကျွန်တော်တို့လွှတ်တော်ကိုကျွန်တော်ပေးပို့လိုက်ပြီးဖြစ်ပါတယ်ဒါကြောင့်မလို့ဒီမြန်မာနိုင်ငံကုမ္ပဏီများဥပဒေအရလည်းမကြခင်မှာလွှတ်တော်မှာဆွေးနွေးမဲ့ဥပဒေတစ်ခုဖြစ်လာပြီးတော့မှကျွန်တော်အကြောင်းညွှန်ညွှန်လို့ရှိရင်ဒါဆောလျင်စွာတိုင်းပြည်မြန်မာနိုင်ငံမှာကျွန်တော်တို့ဒီကုမ္ပဏီများဥပဒေအစ်စ်လည်းပေါ်လာတော့မှာဖြစ်ပါတယ်ဒီကုမ္ပဏီများဥပဒေအစ်စ်ကလည်းကျွန်တော်ခုနပြောခဲ့သလိုပါပဲဒီလုပ်ငန်းရှင်တွေကုမ္ပဏီထူထောင်မှတ်ပုံတင်ပြီးလုပ်ငန်းတွေလုပ်ကိုင်တဲ့အခါမှာကျွန်တော်လိုလေကူကူမှတ်ပုံတင်နိုင်အောင်နောက်တစ်ခုကလည်းကျွန်တော်တို့မလိုလားတဲ့ဝန်တိုးပုံဘိုးတွေမဖြစ်အောင်နော်မလိုရတဲ့ကုန်ကြစိတ်တွေရော့ကြသွားအောင်ပေါ့ဒါတွေကိုကျွန်တော်တို့ UDB ရေးဆွဲထားတဲ့ဟိုကုမ္ပဏီများဥပဒေဖြစ်ပါတယ်အသက်ရေးဆွဲထားတဲ့မြန်မာနိုင်ငံကုမ္ပဏီများဥပဒေအစ်စ်မှာမြန်မာနိုင်ငံသားပိုင်ကုမ္ပဏီတစ်ခုကိုနိုင်ငံသားသားယင်းနှိမ့်နှံခွင့်35ရာခိုင်နှုန်းအထိပါဝင်ခွင့်ပြုထားတယ်လို့လည်းဦးအောင်နိုင်ဦးကဆက်ပြောပါတယ်တိုင်းပြည်ရဲ့ပြောင်းလဲလာတဲ့အခြေအနေက35ရာခိုင်နှုန်းနဲ့ကျော်ပြီးပေးသင့်ရင်လည်းပေးလို့ရအောင်ပေါ့နော်35ရာခိုင်နှုန်းနဲ့လျှော့ပြီးပေးသင့်ရင်လည်းပေးလို့ရအောင်ပေါ့နော်ကျွန်တော်တို့ဥပဒေအစ်စ်ထဲမှာ35ရာခိုင်နှုန်းထည့်ပြီးရေးမထားပါဘူးဒီ30အချိုးတစ်ခုဒီချိုးကကျွန်တော်တို့ရဲ့ပြည်တော်စုဝန်ကြီးပေါ့နော်စီမံကိန်းနဲ့ဘာသာရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးကတိုင်းပြည်ရဲ့အနေထားပေါ်မူတည်ပြီးတော့မှတိုးတင်တယ်လို့သတ်မှတ်လို့ရှိရင်သူကတိုးပေးလို့ရပါတယ်ရှော့တင်တယ်လို့သတ်မှတ်ရင်ရှော့ချပေးလို့ရပါတယ်အဲ့တော့လက်တလုံးအပြည့်တော့ကျွန်တော်တို့ဒီ UMS စီဂျန်နဲ့ညှိနှိုင်းထားတဲ့အနေထားအရ35ရာခိုင်နှုန်းကိုကျွန်တော်တို့ကဒါစံအနေနဲ့ကျွန်တော်ယူထားပါတယ်ဒီ35ရာခိုင်နှုန်းစပြီးလုပ်ပါမယ်အဲ့တော့ကုမ္ပဏီကဥပဒေပြဋ္ဌာန်းပြီးထွက်ပေါ်လာတဲ့အခါမှာ35ရာခိုင်နှုန်းအထိနိုင်ငံသားတွေရဲ့ပါဝင်မှုရှိတော်냐လဲပဲမြန်မာကုမ္ပဏီနေနဲ့ပဲသတ်မှတ်ပြီးတော့ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံကုမ္ပဏီများဥပဒေအစ်စ်ကိုအတည်ပြုပြဋ္ဌာန်းပြီးသွားရင်ကုမ္ပဏီမှတ်ပုံတင်တဲ့လုပ်ငန်းတွေကိုအွန်လိုင်းကနေမှတ်ပုံတင်ခြင်းလုပ်ဆောင်နိုင်ဖို့ကိုလည်းဆက်လက်ဆောင်ရွက်သွားမှာဖြစ်ပြီးလိုအပ်တဲ့နည်းပညာနဲ့ငွေကြေးထောက်ပံ့မှုတွေအာရှဖွံ့ဖြိုးရေးဘဏ်ကထောက်ပံ့ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုတော့ကျွန်မဟန်နီစင်ကတင်ဆက်ထားတာပါရှင်။တရားခွင်ရဲ့ဇနီးဖြစ်သူကငွေကျပ်5သိန်းလက်ခံရယူခဲ့တဲ့ပွင့်ဖြူမျိုးနယ်တရားသူကြီးကိုအဂတိလိုက်ဆောင်မှုတိုက်ဖြတ်ရေးဥပဒေနဲ့အရေးယူထားတယ်လို့အဂတိလိုက်ဆောင်မှုတိုက်ဖြတ်ရေးကော်မရှင်ကသိရပါဗျ။မကွေးတိုင်းဒေသကြီးပွင့်ဖြူမျိုးနယ်တရားသူကြီးဒေါ်အင်စလီမြရှိန်ဟာရှင်မျိုးဥပဒေအရတရားစွဲဆိုခံထားရတဲ့အမှုတစ်ခုမှာပြည်ပြည့်စည်ရေးအတွက်အမှုကိုလိုက်ပါဆောင်ရွက်ပေးတဲ့အထက်တန်းရှင်တွေကတစဉ်ငွေကျပ်5သိန်းတောင်းခံရယူခဲ့တာကြောင့်အဂတိလိုက်ဆောင်မှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဆိုအရေးယူထားတာဖြစ်ပါတယ်။လက်ရှိမှာတရားသူကြီးဒေါ်အင်စလီမြရှိန်ဟာထွက်ပြေးတိမ်းရှောင်နေတာကြောင့်မကွေးတိုင်းဒေသကြီးတရားလွှတ်တော်မှာအဂတိလိုက်ဆောင်မှုတိုက်ဖျက်ရေးဥပဒေအပြင်ရာဇဝတ်ကျင့်သုံးဥပဒေအရအရေးယူဆောင်ရွက်နေတယ်လို့သိရပါတယ်ရှင်။ကားနဲ့လေရင်ခီးသွားလက်မှတ်တွေကိုအလွယ်တကူအွန်လိုင်းကဝယ်ယူနိုင်မယ်ဆော့ဝဲအသစ်တစ်ခုစတင်မိတ်ဆက်လိုက်ပါတယ် Star Ticket ဆိုတဲ့အွန်လိုင်းခီးသွားလက်မှတ်ဝန်ဆောင်မှုဆော့ဝဲကနေပြည်တွင်းပြည်ပခီးစဉ်တွေကိုကြိုတင်မှာယူလက်မှတ်ဖြန့်နိုင်မှာဖြစ်ပါတယ်အွန်လိုင်းကလက်မှတ်ဝယ်ယူလိုသူတွေအနေနဲ့ www.starticket.com.mn website ကိုဝင်ပြီးဝယ်ယူနိုင်မှာဖြစ်ပါတယ်မြန်မာငွေနဲ့ဝယ်ယူလိုသူတွေအနေနဲ့MBU ကနဲ့ဝယ်ယူနိုင်မှာဖြစ်ပြီးဒေါ်လာနဲ့ဝယ်ယူလိုသူတွေအနေနဲ့ Visa MasterCard တွေနဲ့အလွယ်တကူဝယ်ယူနိုင်မှုအစီအစဉ်ထားတယ်လို့သိရပါဗျ။ဒီ software ကိုခရီးသွားဝန်ဆောင်မှုကိုယ်စားလှယ်ရုံးနေနဲ့ Mastercard Gate တွေမှာအသုံးပြုနိုင်မှုနှစ်မျိုးခွဲခြားထားပါဗျ။ဟုတ်ကဲ့မဟုတ်ကြအမတို့ဒီအော်နော်ဟို agent software နဲ့နည်းနည်းဟိုပါဘောနော်ဟို miss မဖြစ်အောင်ပေါ့နော် agent software နဲ့ဟိုကားကြီးမှာသုံးတဲ့ software နဲ့ပေါ့နော်ကားကြီးမှာသုံးတဲ့ software ကကြတော့ဒီ gate ကိုအချင်းချင်းသုံးနေဖို့အတွက်ပေါ့နော် gate ထဲမှာတွတ်တူရောင်းဖို့အတွက်ကိုသုံးတဲ့ software တွေတခုရှိရယ်အဲ့ဒါကြတော့ gate ကို management လုပ်တဲ့ software ပေါ့နောက်တစ်ခုကကြတော့ agent တွေကြတော့အမတို့ကရှိသမျှလူကြိုက်တဲ့လူအကုန်လုံးယူပေါ့နော်အကုန်လုံးအမတို့ free ပေးပါတယ်ဟုတ်ပြည်ရင်းပြည်ပါဆိုတာအမတို့မှာ website လည်းရှိရတဲ့ကြောင့်မလို့ဒီမြန်မာနိုင်ငံမှာရှိရဆိုရင်မြန်မာနိုင်ငံမှာဆိုလို့ရှိရင်အခုမှ travel tour တွေက tourism ဆက်ပြီးတော့ဖွံ့ဖြိုးလာတာပေါ့နော်ဖွံ့ဖြိုးလာတဲ့အခါကျတော့အခုဒီနိုင်ငံသားကနေပြီးတော့လဲလာလဲလူရှိရဲတချို့တင်းမတင်းမျိုးသွားတဲ့အခါကျလို့ရှင်သူကဘတ်ကားကြီးစီးသွားကြတယ်။ဒါပေမဲ့ဘတ်ကားလည်းမပြောင်းဝယ်မှမသိဘူး။အဲ့လိုမျိုးဟာမျိုးပေါ့ပြည်ပမာကတ်အတွက်ကိုအမတို့ကနေပြီးတော့လဲဒီ website တစ်ခုတင်ထားပါတယ်။ဟုတ်အဲ့ဒါကြတော့ starticket.com.mm ဆိုပြီးအဲ့ဒါပြပမာကတ်ကို focus ထုတ်တာပါဟုတ်ပြီးရင်လူတွေဝယ်မယ်ဆိုလို့ရှိရင် MBU နဲ့ဝယ်လို့လည်းရတယ်ဒါမှမဟုတ်ရှင်သူကသူ agent app မှာမဟုတ်ခီးခဏနာသွားတဲ့လူတွေအတွက်ဆိုလို့ရှိရင်မတော့ 5% ပေးရဲ့အနေနဲ့တို့ကမှဒီ agent software နဲ့ twin ထားပြီးပတ်စံ twin ထားပြီးတော့ဝယ်လည်းရတယ်ရှင်ဟုတ်ဒီဝင်ဆောင်မှုကိုကားဂိတ်ပေါင်း40ကျော် City Express ABC JNG စိုင်းဝဲတွေအပြင်
ခရီးသွားဝန်ဆောင်မှုလုပ်ငန်းပေါင်း200ကျော်အိမ်ဆိုင်ပေါင်း100ကျော်နဲ့လက်မှတ်အယောင်လုပ်ငန်းတွေမှာခရီးစဉ်လက်မှတ်တွေကိုဝယ်ယူရရှိနိုင်မှာဖြစ်ပါတယ်။ငွေကျပ်တသိန်းကိုဘဏ်အကောင့်ထဲထည့်ထားပြီးဒီဝန်ဆောင်မှုကိုကိုယ်စားလှယ်အဖြစ်နဲ့900ခန့်လုံးရယူနိုင်မဲ့ခန်းစား권တွေရှိတယ်လို့သိရပါတယ်ရှင်။ပဲခူးတိုင်းဒေသကြီးကြောက်ကြီးမြို့နယ်မှာစိတ်ကြွဆေးပြားတွေနဲ့ဆေးကြောက်တွေတန်ဖိုးကျပ်သိန်းပေါင်း1600ကျော်ဖို့နဲ့လေတနက်တစ်လက်ကိုဖမ်းဆီးရမိတယ်လို့မုံတယ်မြေရဲစခန်းကသိရပါတယ်။ကြောက်ကြီးမြို့နယ်စင်စိတ်ကျေးရွာကနေအိမ်တအိမ်မှာအခုလ10ရက်ကစိတ်ကြွယူသွတ်ဆေးပြား5000ကျော်ဆေးကြောက်65ကျပ်သားနဲ့လေတနက်တစ်လက်တို့ကိုသိမ်းဆီးရမိခဲ့တာဖြစ်ပါတယ်။ဖြစ်စဉ်မှာမိုးရွာဆေးဝါးရောင်းချနေတယ်လို့သတင်းအရမုံတယ်မြေရဲစခန်းကတာဝန်ရှိသူတွေတွားရောက်စစ်ဆေးခဲ့ရာနေအိမ်မှာကိုဇော်ဝင်းထွန်းကိုမတွေ့ရှိရပဲမဆန်းကြီးကိုသာတွေ့ရှိခဲ့ပြီးဆက်လက်ရှာဖွေရမှာစိတ်ကြွယူသွတ်ဆေးပြားတွေနဲ့လေတနက်တို့ကိုသိမ်းဆီးရမိခဲ့တာဖြစ်ပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမုံတယ်မြေရဲစခန်းမှမဆန်းကြီးကိုမူရစေဝါဥရိယအမှုဖွင့်ဖမ်းဆီးအရေးယူထားတာဖြစ်ပါတယ်ဒါအပြင်တိန့်ဆောင်နေသူကိုဇော်ဝင်းထွန်းကိုဖမ်းဆီးရမိရေးစစ်ဆေးဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်ဒီသတင်းကိုသတင်းတော်ဖြိုးကွန်လင်းညောင်ဝိုင်းကပေးပို့ထားတာပါရှင်လာမယ့်မတ်လအတွင်းကျင်းပမယ်2016ခုနှစ်အကယ်ဒမီရွှေကြိုကြိုတင်ပြင်ဆင်မှုတွေအနေနဲ့ရွေးချယ်ရေးကော်မတီဖွဲ့စည်းထားပြီးရွှေကြိုလျှောက်လှခေါ်ယူမှုတွေကိုဇန်နဝါရီလအတွင်းမှာခေါ်ယူသွားမှာဖြစ်တယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဒုတိယဥက္ကဋ္ဌဦးအေးကျူလေးကပြောပါရယ်ဒီနေ့အကယ်ဒမီအတွက်ရွှေကြိုရွေးချယ်ရေးကော်မတီကိုဖွဲ့စည်းထားပြီးရွှေကြိုခေါ်ယူမှုကိုတော့နောက်ထပ်အစည်းအဝေးလုပ်ပြီးတာနဲ့ဇန်နဝါရီလအတွင်းမှာလျှောက်လှတွေခေါ်ယူဖို့အစီအစဉ်ရှိတယ်လို့ဦးအေးကျူလေးကပြောပါရယ်ဒါအပြင်ရွှေကြိုတွေအတွက်လေ့ကျင့်ပြင်ဆင်မှုတွေကိုလုပ်ပေးသွားမှာဖြစ်တယ်လို့လည်းသူကဆိုပါရယ်ဒီနေ့အကယ်ဒမီအတွက်ရွှေကြိုရွေးချယ်ရေးကော်မတီအဖွဲ့ဝင်တွေကတော့အကယ်ဒမီရန်အောင်အကယ်ဒမီမေတ္တန်တို့အကယ်ဒမီမုံမုံမြင့်အောင်ဒေါခင်တန်းရွယ်ဒေါ်ရင်ရင်နဲ့ဦးမြတ်ခိုင်ကိုမျိုးမြမစာတို့အပါအဝင်အဖွဲ့ဝင်12ဦးနဲ့ဖွဲ့စည်းထားတယ်လို့သိရပါတယ်။နှစ်စဉ်အကယ်ဒမီပေးဝဲတိုင်းမှာအကယ်ဒမီဘန်းကင်ရွှေကြိုမောင်မယ်တွေဟာအနုပညာလောကရဲ့လမ်းစဖြစ်တာကြောင့်မျိုးဆက်သစ်အနုပညာဝါသနာရှင်တိုင်းအနုပညာလမ်းစအခွင့်အလမ်းတစ်ခုအဖြစ်စိတ်ပါဝင်စားစွာရှောက်ထားသူတွေများခဲ့ပါတယ်။အကယ်ဒမီပေးဝဲတိုင်းမှာလည်းပရိသတ်အများစုကရွှေကြိုမောင်မယ်တွေကိုအကယ်ဒမီဆုရှင်တွေနဲ့အတူစိတ်ဝင်တစားအားပေးကြလိမ့်ရှိပါတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုမျက်စုမှောက်ကတင်ဆက်ပေးပါတော့မယ်ရှင်။နိုင်ငံတကာသတင်းစီစဉ်အကျိုးဆိုပါတယ်ကျမကတော့မျက်စုမှောက်ဒီနေ့တင်ဆက်ပေးမယ့်နိုင်ငံတကာသတင်းတွေကတော့ဖလပိုင်မှာရေအောက်အပန်းဖြေစခန်းခုတိဆောက်သွားမယ်ဆိုတဲ့သတင်းအခိုင်တာအဖွဲ့ကပြန်မေးဆွဲဖန်ဆီးထားတဲ့ဆွစ်ဇာလန်တစားကန်တူရဲ့ဗီဒီယိုဖိုင်ကိုထုတ်ပြန်လိုက်တဲ့သတင်းစရှိတဲ့သတင်းတွေအပါအဝင်စိတ်ဝင်စားဖွယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဖလပိုင်နိုင်ငံမှာရေအောက်အပန်းဖြေစခန်းခုတိဆောက်သွားမယ်လို့အမေရိကန်ကမီဒီယာကုမ္ပဏီတစ်ခုဖြစ်တဲ့ Viracon ကကြေညာလိုက်ပါတယ်အဲ့ဒီရောက်ဗန်ဖြစ်စကန်ကိုတောင်တရုတ်ပင်လယ်နဲ့ဆူလူပင်လယ်ချောင်းမှာတည်ရှိတဲ့ပါလာဝန်ကျွန်းမှာတည်ဆောက်သွားမှာပါပင်လယ်ရောက်ပေ20နှစ်မှာဆောက်လုံးမဲ့အဲ့ဒီဗန်ဖြစ်စကန်ဟာဧက1000ကျဲဝန်းရှိတယ်လို့ဆိုပါတယ်စားတောက်ဆိုင်တွေနဲ့နားနေခန်းတွေကိုလည်းထည့်သွင်းတည်ဆောက်သွားမှာဖြစ်ပြီး2020ပြည့်နှစ်ထဲဖွင့်လှစ်နိုင်မှုရည်ရွယ်ထားပါတယ် Viracon ကုမ္ပဏီကတော့အဲ့ဒီဗန်ဖြစ်စကန်ဟာရေအောက်သံတဝါရီရဲ့ဘဝကိုလေ့လာကြည့်ရှုခန်းစားစေဖို့ဖြစ်တယ်လို့ပြောပါတယ်ဒါပေမဲ့လည်းအဲ့ဒီလိုရေအောက်ဗန်ဖြစ်စကန်တိဆောက်မှုဟာသဘာဝပတ်ဝန်းကျင်နဲ့ဂီယာစနစ်တွေကိုထိခိုက်စေနိုင်တယ်လို့လည်းသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကထောက်ပြပြောဆိုခဲ့တာကို Channel New Asia သတင်းမှဖော်ပြထားပါတယ်ရှင်။မလေးရှားဆိုရောက်ဖွဲ့စည်းတစ်ခုဖြစ်တဲ့ Malaysia Tagon Agency ရဲ့ Managing Director ကိုလက်ဆောင်မှုဆွဲချက်နဲ့ Malaysia ချင်းပြတ်ခြောက်ဆောင်မှုတိုက်ဖြတ်ရေးကော်မရှင်ကတရားစွဲဆိုလိုက်ပါတယ်။ Tagon Agency ရဲ့ Managing Director Abdurrahim Hassan ဟာ2015ခုနှစ်အတွင်းကစီးပွားရေးလုပ်ငန်းတစ်ခုကနေလက်ငွေဒေါ်လာ8000ရယူမှုနဲ့တနင်္လာနေ့ကတရားစွဲဆိုခံရတာပဲဖြစ်ပါတယ်။ဟာဆန်အဲ့ဒီဆွဆွဲချက်တွေနဲ့ပတ်သက်ပြီးသူ့မှာပြစ်မရှိကြောင်းရှောက်ထားပါတယ်။မလေးရှားအကျင့်ပြတ်ချဆောင်မှုတိုက်ဖြတ်ရေးကော်မရှင်ဟာပြီးခဲ့တဲ့အပတ်တုန်းကလည်းနေအိမ်အတွင်းကမီးခံတစ်တာတွေမှာဒေါ်လာ3600ကျော်ရှာဖွေတွေ့ရှိပြီးနောက်ကျေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာနကထိတ်တန့်ရာရှိတဦးနဲ့တားဖြစ်သူတို့ကိုဖမ်းဆီးခဲ့ပါတယ်။ဒီဇင်ဘာလအတွင်းကလည်းစာပါပြည်နယ်ရေးအရေးမြစ်ဌာနကအကြီးအကဲနဲ့ဇနီးတို့ကိုရမုံငွေအလွဲသုံးဆောင်မှုနဲ့အရေးယူခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။ဆွစ်ဇာလန်နိုင်ငံတဝက်ကမွတ်စလင်ကျောင်းသားကျောင်းသူတွေအားလုံးကျောင်းကစုပေါင်းရေကူးလေ့ကျင့်ခန်းမှာပါဝင်ရမယ်လို့ဥရောပသမဂ္ဂလူ့ခွင့်ရေးဆိုင်ရာရုံးကဆုံးဖြတ်လိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံဘာဆေးမြို့ကမွတ်စလင်မိဘတွေကလူမြင်ကွင်းရှိမှာအတွင်းခံပေါင်းမိနဲ့ရေကူးတာဟာ
စ္စလမ်ရှရီယာဥပဒေနဲ့မညီညွတ်တဲ့အတွက်သူတို့ရဲ့တောင်းသမီးတွေကိုကျောင်းကရေကူးလေးချိန်ကမှပါဝင်ခွင့်မပြုပါဘူးအဲဒီလိုရေကူးကမှမပါတဲ့အတွက်ဒဏ်ကြီးပေးဆောင်နေရတဲ့ပုံမိဘတွေကတရားရုံးကိုရှောက်ထားခဲ့ရမှာတရားရုံးကအခုလိုဆုံးဖြတ်လိုက်တာပါအသက်9နှစ်နဲ့9နှစ်အရွယ်မိန်းကလေးတွေဟာခန္ဓာကိုယ်အနေထားကောင်းကောင်းမဖွံ့ဖြိုးသေးတဲ့အတွက်အဲ့ဒီအရွယ်ကလေးငယ်တွေကိုရေကူးလေးချိန်ကပါဝင်စေရမယ်လို့ဆိုပါတယ်ဒါအပြင်ចောင်းကတင့်တိရှောက်ပတ်စွာချမှတ်ထားတဲ့စီကန်းတွေကိုရှောင်လွှဲဖို့ဘာသာရေးနဲ့ခူတုံးလောက်တာမျိုးမဖြစ်စေရဘူးလို့တရားရုံးကဆုံးဖြတ်လိုက်တာကို AP သတင်းမှာဖော်ပြထားပါတယ်ရှင်။အီတလီနိုင်ငံနေပေဒေသကဆေးရုံတရုံမှာအရေးပေါ်လူနာတွေပေါ်ဆက်ဆံပြုမှုပုံကြောင့်ဆရာဝန်သုံးဦးကိုတာဝန်ရှိသူတွေကအလုကရင်ဆဲလိုက်တယ်လို့သိရပါတယ်။ပြီးခဲ့တဲ့အားလည်းရဲ့အတွင်းကအီတလီနိုင်ငံဆေးရုံတွေရဲ့အရေးပေါ်လူနာဌာနမှာအုံနောက်မေးရောင်နဲ့တုတ်ကွေးရောဂါဖြစ်တဲ့လူနာတွေပြည့်နှက်နေခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့အားလည်းရဖြစ်တဲ့အတွက်ဆရာဝန်အင်အားလုံလောက်မှုမရှိခဲ့ပေနေရာချထားမှုအပိုင်းမှာလည်းအားနေခဲ့ရတယ်လို့ဆိုပါတယ်။ဒါကြောင့်အလုတ်ကရက်စဲခံလိုက်ရတဲ့ဆရာဝန်၃ယောက်ကအရေးပေါ်လူနာတွေကိုစံမြင်ပေါ်မှာပဲပြုစုပေးခဲ့ကြပါတယ်။အဲ့ဒီလိုပြုစုကုသနေတာကိုတစုံတစ်ယောက်ကဗီဒီယိုရိုက်ပြီးအင်တာနက်ပေါ်တင်ခဲ့ပါတယ်။အဲ့ဒီလိုဗီဒီယိုဖိုင်ထွက်ပေါ်လာခဲ့ပြီးတဲ့နောက်တာဝန်ရှိသူတွေကအဲ့ဒီဆရာဝန်တွေကိုအလုတ်ကရက်စဲလိုက်တာပါ။အဲ့ဒီဆရာဝန်တွေကရှင်းပေါ်ဌာနဖြစ်ပေါ်နေတဲ့လိဟင်မှုတွေကိုစေယုံအုပ်ချုပ်ရေးကိုအကြောင်းကြားခဲ့တဲ့လို့ဒေတာဆိုင်ရာကျန်းမာရေးအာဏာပိုင်တွေကပြောပါတယ်။ဒါပေမဲ့အီတလီကျန်းမာရေးဝန်ကြီးကတော့အဲ့ဒီဆရာဝန်တွေကိုတာဝန်ကိုအကောင်းဆုံးထမ်းဆောင်ကြတဲ့သူငယ်ကောင်းတွေဖြစ်ကာဝယ်ပြောဆိုသွားတယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။မြောက်အမေရိကကလွတ်လပ်စွာကုန်သွယ်ရေးစာချုပ်ကိုပြင်ဆင်ရေးအတွက်အမေရိကန်ရွေးကောက်ခံသမ္မတဒေါ်နယ်ထရန့်နဲ့ဖြစ်နိုင်သမျှအမြန်ဆုံးညှိနှိုင်းဆွေးနွေးလိုတယ်လို့မက္ကဆီကိုနိုင်ငံသားဝန်ကြီးကပြောကြားလိုက်ပါတယ်။မက္ကဆီကိုနိုင်ငံကိုရွှေ့ပြောင်းမယ်အမေရိကန်ကုမ္ပဏီတွေကိုအခွန်စည်းကြွသွားမယ်ဆိုတော့ထရန့်ရဲ့ပြောကြားမှုကြောင့်ဖြစ်ပေါ်လာတဲ့စိုးရိမ်မှုတွေကိုဖြေရှင်းဖို့တွဲဆောင်လိုရလို့နိုင်ငံသားဝန်ကြီးလူးဝစ်ပီဒီဂါရီကအင်္ဂါနေ့ကပြောပါရယ်အဲ့ဒီစိုးရိမ်မှုတွေကိုဖြေပြောက်ဖို့အများဆုံးစိတ်ဆက်ညှိနှိုင်းဖို့ဟာရေးကြီးတယ်လို့လည်းဘီဒဲဂရီကပြောပါရယ်ဒါအပြင်ထရန့်ရဲ့မက္ကဆီကိုနှိမ့်ဆက်တိုင်းကိစ္စကိုလည်းဆွေးနွေးညှိနှိုင်းလိုတယ်လို့ပြောပါရယ်ဒါပေမဲ့တိုင်းတိဆောက်ရေးကုန်ကြမ်းဈေးကိုမက္ကဆီကိုကကြားခံသွားမှာမဟုတ်ဘူးလို့ပြောပါရယ်မက္ကဆီကိုရဲ့ကုန်ထုတ်လုပ်ငန်းဟာ1994ခုနှစ်မှာစတင်ခဲ့တဲ့ NAFTA စာချုပ်ကြောင့်အမျက်ဆုံးများစွာရရှိခဲ့ပါတယ်။ဒါပေမဲ့စာချုပ်ရောက် American လေယာဓာတ်ပစ္စည်းတွေနိုင်ငံအတွင်းအလုံးကြီးနဲ့ဝင်ရောက်လာတဲ့အတွက်မက္ကဆီကိုလေယာခံနောက်မှာနစ်နာမှုတွေဖြစ်ပေါ်လာခဲ့တယ်လို့ AP သတင်းမှာဖော်ပြထားပါတယ်ရှင်။မြောက်အာဖရိကကအခိုက်အတန့်အဖွဲ့ကသူတို့ပြန်မေးဆွဲဖမ်းဆီးထားတဲ့ဆွစ်လန်တစားကန်တူးကိုတရှိထင်ရှားရှိတဲ့ကြောင့်ပြသတဲ့အနေနဲ့ဗီဒီယိုဖိုင်ထုတ်ပြန်လိုက်တယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။အဲ့ဒီဗီဒီယိုဖိုင်ဟာ2မိနစ်ကျော်ရှိပြီး Twitter နဲ့ Telegram လူမှုကွန်ရက်တွေမှာတင်ခဲ့တာဖြစ်ပါတယ်။ Je m'appelle Béatrice Stockley. Aujourd'hui c'est samedi le 31 décembre. ဗီဒီယိုထဲမှာဖော်ပြထားတဲ့တစားကံမျိုးသမီးကတော့ဆွစ်ဇာလန်သာသနာပြုအဖွဲ့ဝင် Beatrice Stockley ဖြစ်ပါတယ်။အခိုက်အတန့်အဖွဲ့ကသူ့ကိုအရင်နှစ်ဇန်နဝါရီလကမာလီနိုင်ငံမှာပြန်မေးဆွဲဖမ်းဆီးခဲ့တာပါ။ဗီဒီယိုဖိုင်ထဲမှာတော့ Beatrice Stockley ကသူဟာကျမရဲ့ကောင်းမွန်ချောင်းသူပြန်လဲလွတ်မြောက်ရေးအတွက်အားထုတ်ပေးနေတဲ့ဆွစ်ဇာလန်အစိုးရကိုကျေးဇူးတင်ကြောင်းပြောထားပါတယ်။ဒါအပြင်အခုထုတ်ပြန်လိုက်တဲ့ Video Fire 2016ခုနှစ်ဒီဇင်ဘာ31ရက်စွဲနဲ့ဖြစ်တယ်လို့လည်း Beatrice Stockley ကပြောပါတယ်။ဆွစ်ဇာလန်အစိုးရကတော့ Beatrice Stockley ကိုချက်ချင်းပြန်လွှတ်ပေးဖို့စစ်သွေးကြွတွေကိုတောင်းဆိုထားပါတယ်။ဒါပေမဲ့လည်းစစ်သွေးကြွတွေဘက်ကတော့ Netherlands နိုင်ငံမှာဖမ်းဆီးခံရတဲ့အခိုက်အတန့်ခေါင်းဆောင်တွေကိုလွှတ်ပေးပါတော့ Beatrice Stockley ကိုပြန်လွှတ်ပေးမယ်လို့ကန့်လန့်ခဲ့ပါတယ်ရှင်။နိုင်ဂျီးရီးယားကဒုက္ခသည်တွေအတွက်ရန်မုံငွေတွေကို UNICEF နဲ့တခြားလူသားချင်းစာနာထောက်ထားမှုကူညီရေးအေဂျင်စီတွေကလွဲသုံးစားလုပ်နေတယ်လို့ဘော်နိုပြည်နယ်အုပ်ချုပ်ရေးမှူးကစွပ်စွဲလိုက်ပါတယ် UNICEF နဲ့ချားကယ်ဆယ်ရေးအဖွဲ့တွေဟာဘိုကိုဟာရန်သဘုံအဖွဲ့ရဲ့တိုက်ခိုက်မှုတွေကြောင့်ဒုက္ခတွေ့နေတဲ့ပြည်သူတွေကိုထောက်ပံ့နေတာပါဒါပေမဲ့လည်း Islamic သဘုံတွေရဲ့အခက်အခဲတွေကိုပုံကြီးချဲ့ပြီးဒုက္ခသည်တွေကိုထောက်ပံ့နေတာဟာအစိတ်ပင်ရေလောင်းသလိုဖြစ်နေတယ်လို့ဘော်နိုပြည်နယ်အုပ်ချုပ်ရေးမှူးရှက်တီမာကပြောပါတယ်ဒါအပြင်ရမုံငွေလွဲသုံးစားလုပ်တဲ့ကယ်ဆယ်ရေးအဖွဲ့တွေကိုနိုင်ငံတွေကထွက်သွားတင်တယ်လို့လည်းမစ္စတာရှက်တီမာကပြောခဲ့ပါတယ်ရှင်။ဆက်လက်ပြီးအားစားသတင်းတွေကိုရင်ွယ်ဥကတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။အားစားသတင်းတွေပတ်မှာတော့စနိုက်ဒါလင်အတွက်အေဗာဒန်အသင်းရဲ့ကမ်းလှမ်းမှုကိုမန်ယူလက်ခံလိုက်တဲ့သတင်းဖန်ဒလီကာဆက်ယုံကအလုတ်ပြုတ်လာတဲ့အသက်20အရွယ်ကစားသမားလေးကိုအာဆင်နယ်ကစာချုပ်ခေါ်ယူလိုက်တဲ့တဲ့ရင်အစရှိတဲ့အားကစားသတင်းတွေကိုတင်ဆက်ပေးကြပါရစေ။
မန်ယူကွင်းလေကစားသမားရှိနိုင်ကြလင်းအတွက်ပြောင်းရွှေ့ကြီးကိုပေါင်24တန်းအထိနီးပြမော်ရင်ကတောင်းဆိုထားပေမဲ့အေမာဒန်ကပေါင်22တန်းနဲ့ကမ်းလန်းလာခဲ့တာကိုမန်ယူဘက်ကသဘောတူလိုက်ပြီးဖြစ်တယ်လို့သိရပါတယ်အသက်28နှစ်ရှိပြီဖြစ်တဲ့ Schneider Lin ဟာလက်ရှိအချိန်မှာ Everton ရဲ့လေးကျင်ကန်အစီအစဉ်တွေမှာတော့ပူးပေါင်းပါဝင်နေပြီဖြစ်ပြီးစာချုပ်မှာလက်မှတ်ထိုးဖို့တခုပဲကျန်တော့တယ်လို့သက်ဆန်းသတင်းမှာဖော်ပြထားခဲ့ပါတယ်။ Schneider Lin ဟာပထမအသင်းမှာပါဝင်ဝင်ရဖို့အတွက်အသင်းကထွက်ခွာခွင့်ပေးဖို့နီးပြမော်ရင်ကိုတောင်းဆိုထားခဲ့တာဖြစ်ပြီးဒီနှစ်ဘောလုံးရာသီတစ်ခုလုံးမှာ17မိနစ်သာပါဝင်ကစားခွင့်ရထားသူဖြစ်ပါတယ်။ Everton နီးပြရော်နယ်ကိုမဲနဲ့ Schneider Lin တို့ဟာစောက်တန်အသင်းမှာလက်တွဲညီခဲ့ကြတဲ့ဆရာတပည့်တွေဖြစ်ကြပြီးအပြောင်းအရွှေ့ကာလမတိုင်ခင်မှာကလေးကရော်နယ်ကိုမဲက Schneider Lin ကိုခေါ်ယူခြင်းကြောင့်ပြောကြားခဲ့တာဖြစ်ပါတယ်ရှင်။အာဆင်နယ်အသင်းဟာအသက်20အရွယ်သာရှိသေးတဲ့အပျော်ရန်လီကစားသမားကိုဟန်ဘရာမောကိုစာချုပ်ချုပ်ဆိုဖို့ခေါ်ယူလိုက်ပြီးဖြစ်ပါတယ်။ဘရာမောဟာဘယ်နောက်ခံကစားသမားတစ်ယောက်ဖြစ်ပြီးစာချုပ်ချုပ်ပြီးတဲ့အာဆင်နယ် U23 အသင်းနဲ့ပူးပေါင်းမှာဖြစ်ပါတယ်။ရာမောဟာခရူဝီမှာရှိတဲ့ဘန်လီမော်တော်ကားစက်ရုံကအလုတ်သမားတဦးဖြစ်ခဲ့ပြီးလွန်ခဲ့တဲ့ရက်သက်တစ်ပတ်အနည်းငယ်ကမှအလုတ်ကထုတ်ပယ်ခံရသူလည်းဖြစ်တယ်လို့သိရပါတယ်။သူဟာကားစက်ရုံမှာလောက်ခအဖြစ်တစ်ပတ်ပေါင်400ရရှိခဲ့ပြီးအာဆင်နယ်အသင်းကတော့သူ့ကိုတစ်ပတ်ပေါင် 3,000 အထိပေးအပ်သွားမှာဖြစ်တယ်လို့သူ့ရဲ့ဘဝအချိုးအကွေးကိုယုံနိုင်မယုံနိုင်ဘူးလို့ဘရာမောကပြောသွားခဲ့ပါတယ်။အပျော်ရန်ကလပ်ဟိုက်စနက်ဖော်မှာကစားခဲ့ဘူးတဲ့ဘရာမော့ကိုပဲလီရဲ့ရှက်ဖီဝင်းနက်စ်တေတို့ကခြေစွမ်းစမ်းသပ်ခံဖို့ခေါ်ယူခဲ့ပေမယ့်အာဆင်နယ်ကလက်ဦးမှုရယူနိုင်ခဲ့တာဖြစ်တယ်လို့သိရပါရဲ့ရှင်။ကမ္ဘာဖလားပြိုင်ပွဲကိုအသင်း48သင်းနဲ့ကျင်းပဖို့ဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်ဟာငွေကြေးကြောင့်မဟုတ်ဘဲအားကစားမြင့်တင်ဖို့အတွက်ဖြစ်တယ်လို့ FIFA ဥက္ကဋ္ဌ Infantino ကကာကွယ်ပြောဆိုလိုက်ပါတယ်။ FIFA ရဲ့အုပ်ချုပ်မှုအဖွဲ့ဟာ2026ကစတင်ပြီးကမ္ဘာဖလားမှာပြိုင်ပွဲဝင်အသင်း32သင်းနဲ့ကျင်းပကေရာက48သင်းနဲ့အရင်အတွက်တိုးမြင့်ကျင်းပဖို့အတွက်အင်္ဂါနေ့ကဇူရစ်မှာစီဝေးထိုင်ပြီးဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီအစီအစဉ်ကိုအတူပြုဆုံးဖြတ်ဖို့စီစဉ်နေတဲ့အချိန်မှာကလေးကငွေကြေးရယူလိုမှုပါဝါရလိုမှုတွေကြောင့်ပြောင်းလဲဖို့စ조사တာဖြစ်တယ်လို့ဆွဆွဲမှုတွေရှိခဲ့ပေမဲ့ Infantino ကဒီဆုံးဖြတ်ချက်ဟာဆွဆွဲမှုတွေနဲ့ဆန့်ကျင်ဘက်ဖြစ်ပြီးဘောလုံးနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တသက်သာဖြစ်တယ်လို့ကာကွယ်ခဲ့တာပါ။ဒါပေမဲ့ FIFA ရဲ့သုတေသနရလဒ်ဟာကမ္ဘာဖလားပြိုင်ပွဲကို48သင်းနဲ့ကျင်းပခဲ့ရင်မျှော်မှန်းအမျက်ငွေဟာပေါင်920သန်းကနေ 5.29 ဘီလီယံအထိမြင့်တက်သွားမယ်လို့ဖော်ပြထားခဲ့ပါတယ်ရှင်။မက်ဒဝိတ်လက်ဝိတ်ချန်ပီယံကလော့ကင်ကိုစိန်ခေါ်ထိုးသက်သွားမှာဖြစ်တယ်လို့အမေရိကန်လက်ဝိတ်သမားဒန်နီယယ်ဂျက်ကော့ကပြောပါရယ်။ကာဇက်စတန်လက်ဝိတ်သမားကလော့ကင်ဟာလလောဆယ်မှာ WBA Super Middleweight, WBC, IVF နဲ့ IBC Middleweight Champion ခပ်ပတ်တွေကိုပိုင်ဆိုင်ထားသူဖြစ်ပါတယ်။ဂျက်ကော့ဘက်ကအယိုးကင်ဆာတွေကိုအန်တူပြီးအနိုင်ရယူခဲ့တာကြောင့်လူထူးဆန်းအဖြစ်လူသိများထင်ရှားလာခဲ့ပါတယ်။ဂျက်ကော့ကတော့သူ့ရဲ့ကင်ဆာရောဂါကိုအနိုင်ယူခဲ့တဲ့ဖြစ်ရဟာကမ္ဘာတဝန်းလုံးကကင်ဆာရောဂါဝေဒနာတွေအတွက်စိတ်ခွန်အားတရဖြစ်ခဲ့တယ်လို့ဆိုပါတယ်။ကင်ဆာကိုအနိုင်ယူခဲ့တာဟာနောက်လာမယ့်ဘယ်အရာကိုမဆိုတိုက်တွန်းအနိုင်ယူဖို့ဖြစ်လာလိမ့်မယ်လို့ဆိုပါရယ်ဂျက်ကော့နဲ့ကလော့ကင်တို့ဟာလာမယ့်မတ်လ18ရက်နယူးယောက်မြို့ကမက်ဒီဆင်စကွဲဂါဒန်အားကစားရုံမှာရှင်ပြိုင်ထိုးသက်သွားမှာဖြစ်တယ်လို့ Channel New Asia သတင်းမှာဖော်ပြထားပါရယ်ရှင် Old Trafford မှာကစားခဲ့တဲ့မန်ယူနဲ့ဟူစီရီတို့ရဲ့ EFN ကပ်အကြိုဘောလူပွဲမှာဟူစီရီပြိသက်1000လောက်ပဲလာရောက်ခဲ့တာကြောင့်အသင်းပိုင်ရှင်တွေနဲ့ပြည်သက်တွေကြောင့်မှသဘောထားကွဲလဲမှုတွေပိုပြီးပြင်းထန်လာနိုင်တယ်လို့ Daily Mail သတင်းမှာသုံးသပ်ထားပါတယ်။ဟူစီရီအသင်းရဲ့နီးပြသစ်ဆေဘာစတင်ကင်တွယ်ခဲ့တဲ့ FA Flag တတိယအဆင့်ပွဲစဉ်ဖြစ်တဲ့ဆွမ်စီးနဲ့အိမ်ကွင်းပွဲစဉ်မှာပြည်သက်စုစုပေါင်း 6000 ကျော်လောက်ပဲလာရောက်ပြီးအသင်းပိုင်ရှင်တွေကိုဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။ဒီနေ့ဘောလုံးရာသီအင်္ဂလန်မှာဘောလုံးပွဲတစ်ပွဲကိုပြင်းမြလူ 2000 လောက်လာရောက်ကြည့်ရှုနေတဲ့ရလဒ်အရာဟူစီရီပိုင်ရှင်တွေအနေနဲ့ပြုပြင်ပြောင်းလဲမှုအတွက်ပြည်သက်တွေရဲ့ညှိနှိုင်းဖို့မဖြစ်မနေလိုအပ်နေပြီလို့လည်းသုံးသပ်ထားပါရယ် FA Flag တတိယအဆင့်ကိုတက်လာတဲ့အသင်းတွေထဲမှာအဆင့်အနေဆုံးပြိုင်ပွဲဖြစ်တဲ့ List 2အသင်းပလိုင်းမောက်နဲ့လီဗာပူးတို့ Anfield ကွင်းမှာကစားခဲ့တဲ့ပွဲစဉ်မှာလိုင်းမောက်ပြည်သက်6000လောက်အဝေးကွင်းမှာလာရောက်ခဲ့တဲ့အဖြစ်နဲ့လည်းနှိုင်းရှင်သုံးသပ်ရေးသားသွားခဲ့ပါရယ်ရှင်အခုသတင်းတွေကိုဒီမှာပဲရနာပါမယ်ဒီကနေ့ည9:00နာရီမှာလဲသတင်းအစီအစဉ်တစ်တွေကိုတင်ဆက်ထုတ်လွှင့်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်းလန်းချမ်းမြေကြပါစေရှင်